ฉันว่าเราตานุ่ยเมื่อนี่ตานุ่ยมันเล่าไปไปเล่าไปกูไม่เล่ากว่าตานุ่ยใส่ด้วยกันละตานุ่ยรังงูกันละเราเรื่องลูติมเราเลยต้องกูกรอนเนี่ยตานุ่ยกรอนตานุ่ยมันกูไม่กว่าเราหมาพรีเซนต์เราแบบไรยีเซนต์เราเรื่องคนยี่ยี่ว่าจะดีพอไปเดน้ำมีอาอุกเข้ามาวันละคนเลยยี่ยี่นี่นี่ปลุกยามเราดียีเซนต์พรีเซนต์เราคนไปยีเซนต์บ่าวเองพอไปมาอุ่นเรนเซนจ์เจ้าสิงห์โมเจ้ากีเรนยานนั้นวิชาอุทิศองค์นั่นเดลก็เบรว่าเราตะไคร่เราไปมาดูยีเซนต์แรกว่าส่งเพราะว่าง้าสิจูเราง้าสิเนี่ยตรงนึงเราชอบว่าเราคิดบ่ชาเรนต์คุณรบดูเนี่ยทำรู้เนี่ยรู้กันไปยี่ยากะตาเราพิงรบงานวิมีนี่ใช่ไหมพอระกับช่องลูกคนระกับกันนี่วิเส้นข้องขมังนุ่งจะเคยแต่ที่ช่องจะชอบว่าบ้องยมาลิตรงลิสิลาหุ่นเรามาชาพระตานี่นี่เดียวเยอะนานดีงับลีกันชีก็กันนี่วิใจดูจะเคยเจ้ากี้บัจวันเปรย์จะเคยแต่นั้นละชาพระตานี่ดูตอนนี้เราไม่มาแล้วลูกบ้านส่งทีละบ้านส่งก็วันเราไปนี่แกเด็กอัลลัมรู้ส่งไปเด็กตัวเล็กชาพระนั้นอยู่ในลูกนี้ตัวชายนั้นอยู่ในลูกนี้ปะแคมเปญนั้นจะเป็นเราจะรอนี่จะโน้งสิ่งตรงว่าเราจะเซนจ้าอุสุเราเนี่ยแค่เซนเซนดูได้อัลลัมนั้นใหญ่ซาดีเบรนจองได้แคมเปญนั้นเรียบร้อยซีดีก็ซาดีเบรนจานี่เราเข็นตานุคนเองไปนี่ละตอนนี้มาจะก้าวสู่กันนั่นสุดเลยเชี่ยข้างอ่ะเป็นที่นั่นสุดนั่นสุดฮะสาเชิงลาวก็กุยลาบีที่เชิงตะไคร่ยันลุมาดุยมาลาดูได้อะไรเอ้ยกุยได้อะไรเอ้ยที่ลุนี่ทำรู้ฮะสาลาวเพ่งนี่พอสัวก็จะนี่กี่ขั้นประเด็นนี่เจ็ดกว่าเนี่ยชาบรางันเป่าลาก็ปุ่งก็ไอ้เงี้ยก็รังงูมาลาวเด็กตัวจังหรี่ใส่ดีมาไม่รีจังงูมาไม่รีมาที่เก๋รามาเรามาเป็นยังไงเช่นนี้ลุงเงินลูรีดีฮะแรงงูน่ะแรงงูจ้าเลยค่ะในงานตรงนั้นลุงมาดูนี่ดิพม่าบาลสกันเนี่ยปลัวยี่เด็กก็ต้องจ้างมาเป็นอะไรกันนี่รัวจ้าเลยค่ะพม่าสกันเนี่ยปลัวลาไปยี่เด็กก็ต้องจ้างลาปลัวเลยฮะรัวกาลาตันยันเลยปลัวลุงเงินลูรีดีก็เลยน่ะปลัวยันลุงนี่เนี่ยนักกู้ซ่าไอ้น่ะมาดีมาละชาพระนั่นนี่เนี่ยหัวเชียงเนี่ยงบลีก้าจีมาสูงเองก็ซีบรูโกเล่นลามราบยันเจดูเยอะพักลุยจ้าละชาพระดันเนี่ยเปลี่ยนไปว่าจะมาเลยเปียลาจ้าเลยซาวีบีลาซาดีอาเป็นยังไงฮะปัจจุบันบีเจ้ากีอ้าลงเยอะไปมาเลยรับบ่แต่เราจูเราคิดไปปัจจุบันบีเจ้ากีงบลีรีก้าสูงเองนั่นสูงเองแต่เรื่องนั้นว่าอีหมาอะไรลูกบ้านสูงชาเรนดันลี่ชาพระดันลี่เดือดร้อนนักว่าสาเหตุหลักก็เดือดร้อนด้วยเดือดร้อนมาคุยเปล่าบีเดือดรู้อ่อนนักว่าเราเคยเชื่อดูไปไหมสวาพี่รู้อัลลังกูเยสวาบอกว่ากูเคยเป็นยาเชนียตุเดือดร้อนลูกก้าวหนึ่งปะทำไมเนี่ยบัลลังก์มันรู้ลาเบิดะเป็นยาเชนีทำไมเป็นยาเชนีบัลลังก์เบิดะเป็นยาเชนีก็ตุเดือดร้อนลูกก้าวเลยอัลลัมบาจังกุยอัลลัมอัสวาจังกุยสุดงั้นรู้สกันเนี่ยสุดละเรื่องสกันรักษาสกันเนี่ยสุดละอัสวาจังกุยสุวากูติคุลูรีบาลานเนี่ยอัสวาตันบาจังกุยเลยอัสวาจังกุยเลยตู้ตะลุลุเนี่ยมันเหนือกุยอ่อนเนี่ยกุยยี่กตะลุเนี่ยชาฮีเดี๋ยวนั้นเว้ยเดี๋ยวที่อาสกันเราปลุกสุดเนี่ยมาเดี๋ยวสุวินสุกูจะโน่รีบต้องไม่ยาบีอันดูกะนี่นี่มูเรนจะบีเดี๋ยวละกันไปนั่นเอาตะลางะสานียากะเราละเลยซาเจ้าตีลามุทไทยละเลยลุมรู้กุยละอัลลังกุยฮาลาถามว่าโมอักรองตะคุกุจังอัลลังกุยฮาลาโกรดเจนยาเชนเดียกะนี่นี่ลูกเดือนละลูบีพุทธกุยพกองลงไปแต่คุณนี่นี่ทับบีที่สกอตแลนด์นี่บราวน์ลานี่เป็นเลยนี่นี่ทับรูปยังยังร้องยังไงกะซาลาวละเว้ยสาขาลาเลวิสูรีกูรู้ว่าเนี่ยแรงงูเด็กก็ตัวจังเด็กคนละแก่แล้วใครรู้ว่าสายดูมารีเด็กก็ตัวมีตังค์มารีเด็กก็ตัวมีแล้วเส้นบัตรใครลากับบ้าคงสิใครลากับคุกกับไปแล้วสกันสุกี้แล้วมาจังตาลีจังเด็กคนละแก่แรงงูยาวเด็กอ่ะ
ပမာဏနဲ့ပြုတ်ပါကိုဒီလာလန်နဲ့ပြုတ်လို့မရဘူးဒီကကြောင်းသားတွေကြောင်းတဲ့အကပြန်လာပြီပမာစကားတက်လာပြီဒီကယူလာလူငယ်လူငယ်တွေကတက်ကလို့ကြောင်းသားဆိုရင်ခက်ကဖရတ်တစုကူတလုံးလောက်လေးလေးဆဆနေကြတာရဲဆရာပြုတ်ပုံကိုလိုက်ပြုတ်တက်ကလို့ကြောင်းသားပြုတ်တဲ့အကောင်တွေကတဆယ်ရွာခန်းလေးခန်းလာလာတွေကအဲဒီကဒီလာလူတွေအထင်ကြီးအားကလေးတပိတ် မလုံးမနီရမလုံးလေးမဖိတ်တဲ့အပိမိအကောင်းကောင်းနေကြအဆင်ပြေအောင်ပြုတ်ခဲ့ဆိုခဲ့ရင်လေပါလာစကားတွေကတစတစပြောင်းလေးရနေတော့တိတိလာလာပြောင်းလေးလာနေထဲကြီးကငါတို့ကန်တွေးဒေတရာစကားဆိုတာကအခု90နဲ့300လောက်မှာတော့အတော်အသင့်ဟိတိပါရမနေရောဟိတိရဲ့ဘာဒီမှာကြည့်ပါဒီမှာခေါင်းစေ 90 ဘီဘရာရေတန်လေးဒီလာလာဆာလောလေးဆာလာလေးရေချောင်းလုံးလုံးမရအခုဒီလာလာစိတ်တွေလောက်လောနိုင်ကြောင်းနေတဲ့ကောင်ကြရခုတဲ့ကောင်ကဇာရပလေးရေတန်လို့ပြေခိုးလို့ကငါတို့ခက်လက်လက်လောက်ကာလာလာတော့ဆိုတော့တန်မှုတက်သွားပြလာတဲ့ကောင်ဘေးရမလဲဗျာအဲ့လိုမလုံးစားမှလည်းပြတယ်ဒီလိုလူငယ်တွေကတဏှာစကားကိုတဏှာကိုတဏှာသင်ကြရဲစီးပေါ်ထားတယ် ရလာတဲ့အခါအဲထင်ရှားလာစကားပြောင်းလာတဲ့ထင်းကူကကဆိုပဲနောက်ထပ်ထူးခဲ့ရတဲ့ခုထပ်တွေးရတယ်ငါတို့ကဒီခိုက်မှာငပလီကန်းရှည်ဆိုတာကကဘာမှာအင်မတန်ထင်ရှားကြိုကြတဲ့ကန်းရှည်တခုဖိတ်တယ်ဒီကန်းရှည်ကိုနိုင်ငံခေါက်တဲ့အမရိုင်းလိုက်အမရိုင်းလာတဲ့အခါတခါထူးခဲ့ရတွေ့ရကသူကတဲ့စကားပြုဖို့အတွက်အင်္ဂလိပ်စကားတွေသင်ရအင်္ဂလိပ်စကားဘရိုးအင်္ဂလိပ်စာဒီဗမာစကားဗမာစာတရုတ်စကားတ
လာတော့အလုံးကိုအဆင်ပြေဖို့အတွက်ဟိုတီအီဂျူကောမောဟိုတီလုပ်ငန်းတွေမှာပြီးသွားလုပ်ငန်းတွေမှာလုပ်နေတဲ့ငွေတွေကအင်္ဂလိပ်စကားပြောရင်လည်းအစွာထိတ်လာပြန်လဲဆိုတော့ကိုယ်ပဲကွာကိုယ်မယ်ကိုယ်ဆိုတာအင်္ဂလိပ်စကားကိုယ်ဆိုတာဗမာစကားမှန်တွေးအနေနဲ့ကအဟိဘက်ကရူမောင်ကြီးကခတ်နေနေသူငါတို့တော်ဆိုလို့ရေဗမာပြည်ကြံခင်းပဒေါဘက်ကနွားဘူးတော့အမေတက်လာလာခဲ့ကမနွားဘူးတကငါတို့နဲ့တစိမ့်တွေအကောင်ကြီးလေးဗမာပြည်လိမ့်တော့နွားတော့ရောင်းကရောင်းရင်းဝင်းရဲနဲ့လဲရမရရအိမ်ဆောင်ကြကဗမာပြည်ကကိုဗမာလာကြကိုဗကလူရတဲ့ဗမာပြည်မလာကြကြတဲ့အခါစကားကနှလန်းပေါ်လာပြည်လာခဲ့ပလေဝေးခုပြေးချောင်းတမ်းမြို့မှာဘေကလာခဲ့လေဝေးဆိုဘေးတလုံးပေါ်စကားလာလဲဆိုကြလဲလို့ပဲနှစ်ပါးသာသုံးတဲ့စကားကတစားတစားနဲ့ရန်ကုန်တက္ကသိုလ်လာတဲ့ပြည်ပြည်ကုံရောင်းပေါ်လာပဇန်ခေါရောင်းပေါ်လာမန္တလေးပဲငါကြောင်ရောင်းပါလားဟိုကကောင်တရားလေးတနက်ကောင်ရောင်းပါလားကုလူဆက်ဆံမှုကတဆင့်အပုဆိုအသုံးလုံးကပူပေါင်းမှုရှက်နေမှုအစွားပြည့်တယ်လို့ဆိုတော့တရားနဲ့တရားဂုံကူးတဲ့အခါလက်ခံတဲ့ကူလို့မလားစကားနဲ့ပြုတ်နေကူပါရေသူ့စကားလေးကောင်တော်လေးပေါ်လို့ကိုယ်စကားလေးသူနော်လေးပေါ်လို့ဒီလိုစကားနှစ်ခုကိုနော်လေးမှတရားနဲ့တရားဂုံကူးသားရောင်းဝေတဲ့ကအစဉ်ပြေအမေရိကန်နဲ့ဖရိတ်ပြိတ်တရုတ်နဲ့ဖရိတ်ပြိတ်ရုရှားနဲ့ဖရိတ်ပြိတ်မထိတ်တွေ့ကမကူးတိတိကကူးလာတယ်။ဒါကြောင့်ငါထင်ရတော့ဒီတန္တရာစကားတစ်ခုဟာအခရဘာသာတွေနဲ့ကူးလူရာတိတိမူဟီလိုတိတိမူဟီကကူးလူစစမ်းမှုဇီပေါ်တွေကြီးပေါ်တွေလူမှုတွေပညာရေးရင်ကျိမှုအစလူသားတွေနဲ့လက်ဆိုင်တဲ့ကိစ္စအဝဝကိုဒီဘာသာပိဒစကားနဲ့ပြောရတာကကူးကောင်လေးကိုသိဖို့လိုတယ်။ကိုကောင်လေးသူသိဖို့လိုတယ်။ဒါလို့သိဖို့အတွက်ကူးစကားကနားလည်အောင်ကူးစားရင်ကူးစကားသူနဲ့နားလည်အောင်ကူးစားရင်လေပါလာရေပူလာလုံးလာပြီးခဲ့ငါနင်းနေနောက်ပောက်ကလေးတွေနောက်တငယ်တွေ generation wave လို့ခေါ်တယ်ပါအင်္ဂလိပ်စကားလေပမာလို့ဆိုတော့နောက်ပောက်ကလေးတွေငါတို့ဒီကအခုနေဆိုတော့နောက်တငယ်တွေနောက်တငယ်တွေအတွက်နင်းနေ push အစွာ push ရင်လဲဆိုတော့ခုငါတို့လန်နွေးခရိုင်ယာ student min 6000နဲ့သုံးတာဟိခုလက်ဖြည့်စီပါလားဒီ6000သုံးတာအတွင်းလောက်မှာငါတို့ဒီလကပတ်အစင်တန်းမှိန်အောင်ထိုင်နေတဲ့အရန်အမရိတ်တွေအရှိခံအကြောင်းအရှင်းရတယ်အမောက်မြတ်ဟိလောင်ကျိုကန်ရှိကန်သာရာကန်ရှိမိုးရုံကန်ရှိငပလီကန်ရှိဒီလိုအမတန်ကဘာကျုံနှိမ်လောက်တဲ့ခရီးဘောလုံးကအမတန်လောက်ဖို့ကောင်းတဲ့အထုလောက်ဖို့ကောင်းတဲ့ကော့စကားနဲ့ပြောတော့အလွတ်အားနဲ့ကောင်းတဲ့ကန်ရှိအလှပလာတဲ့ဟိပင်လီရင်းလေးကန်ရှိအလှပလာတဲ့လေးနောက်က
Roma dong yale, modern negregana, my ilamu de kai. A bem roso, a commuso. Shintan power of which is a Rigue, Luri, Sabo Labu, the signs of possible Liguinili, than Ukraine, Bema, Cotilla, Sala, Macone, Polar around along Liguinili heat. Till Liguinili, Roma dong yale, La Barre Canchet, my brazi, my beauty all. The Baba Bawanje, Tain Ling Re, Sang Chow Re, Tigat Lehiri, Mabrawla, Munizuri, Madunla, the Baba Bawanje, Tain Ling Sang Chow Yelunga, and you will lose the gap. Then I got a poison in the Shakespeare. Then you have been saying, Mimore, then I got a poison in the Rajuna, the Baba Bawanje, and you are tending Langame. That Ben Vedu is an energy attaining Sang Chow Guido, Bamuzo, Gamuzo, and Wilagame. ဒီကန်းရှိတွေရဲ့အလှကိုမပြတ်မစီအောင်လှပါတဲ့လန်တာကြောက်တန်းနေစသည်ရောပြန်ဟာတွေဟီလိုဟီရလေးရောက်မှာဟီနေလေးရောက်ရီဘိုမှာဟီနေလေးရီဘိုဒါတွေကိုနောက်တော့နောက်လူတွေကမပြတ်မစီအောင်ထိမ့်နေငယ်ငါတို့လန်တွေခရိုင်ဟာအမေရိကန်ပြည်ထောင်စုကမိုင်နာမီလို့ဟိုတော့ကဆိုဘေးရာရှာခုကိမှာတော့ရီချာပဲခရိုင်မီရာလို့ဥတိုပီရာလို့ရိုဒီယာကတော့မဟုတ်ထိမ့်ကဖူးကဲလို့အင်ဒိုနီးရှားကဘာလီလို့ ကဘာဂျိုဒေလာဒီကဘာဂျိုဒေလာမှာနေထိုင်ခဲ့တဲ့ဒီရခိုင်မျိုးနွယ်စုတွေအပါအခရာမျိုးနွယ်စုတွေအရလဲပဲဒီခရီးသွားလုံငန်းနဲ့လဘာပေါင်းရင်ထင်းသိမ်းလုံငန်းကိုစနစ်တကျပေါင်းဆက်ပြီးလောက်တဲ့ဂိမ်းတပ်ဖို့ဆိုကြီးမတို့လန်တွေခရိုင်ဟာဒီနေ့ကဘာမှာဟိတန်ကပြင်းစင်ကာပူရောရှောင်းဟောင်ကောင်ရောရှောင်းဟာလာဥရောပတိတ်ကလူစင်းပတ်တော့လို့ နိုင်ငံတွေပမာဏသိငယ်လေးချမ်းသာကြွေးဝတဲ့ဒေသတွေနိုင်ငံတွေပြည်နေရာမှာနေရာတွေလူသားတွေအားလေးကဘာမှာလူထွက်ကျွတ်တ်ပတ်ရေးအစင်တပ်မင်းရေဒလူနေရာမှုတွေဖိတ်လာအောင်အခက်အခဲပေါင်းစုံကြုံတွေ့နေရတဲ့လူတွေဒီလူတွေကသာသမီတွေဒီလူတွေကိုကော့ဒီလာလူကိုကလက်တွေးပြီးနှင့်တင်လာလှုပ်လို့ရှိကြတယ်တနည်းပြန်ကြည့်လေထိုင်ဝမ်ကြည့်ကြည့်ဟောင်ကောင်ကြည့်ကြည့်စင်ကာပူကြည့်ကြည့်ဒါဥရောပအစားအရှ
စုရမယ်လာတာတော့မရှင်ခဲ့အလုံးစည်းပေါ်တွေမှာတော့စင်မှုလုပ်ငန်းမှာတော့စရိဖက်ကိုက်ရှင်မလားတခုလေးရှင်လာမလားနေတူအဖွဲ့မှာတောင်းတောင်းမီးအဖွဲ့ဝင်မသိဒီလိုဘူးဒါလူသားတွေမြင့်လာတာပညာစိန်ခုချက်ကိုသူကရယ်စိန်နေပိုက်ဒါလူကြီးတွေကလေးပညာကြီးကိုလိမ့်ဆက်ရယ်တန်ကြီးတွေကလေးပညာကြီးလိမ့်ဆက်သူတို့လိမ့်ဆက်နိုင်အောင်လိမ့်ဆက်ရှင်လာအောင်လေးပဲနေနေပေါ်ပေါ်ဘုသူတာဟိတဲ့ဒီလအတွင်းကလူတွေကဥစည်းကောင်းဆောင်လုပ်ပြီးထထကွက်ကဘယ်မှန်ခံတာအခွင့်မျိုးစုံဖွေးပြီးဒီဒေလကိုနိုင်ငံတကာအဆင့်မြင့်ကွန်ထရိုးတူတဲ့ဒေလတခုဖိတ်လာလောက်ကဖို့လိုတယ်လို့မြင်ရင်ပိုက်လုံလင်လုံလိုက်ဒီဘုံမဖြစ်ပါဘူးဒီကေလာနွေဆိုတာနင်းနေပြပြမယ်ဘုမပေါ်လာတဲ့မျိုးမဟုတ်ဗာရာဏသီဒမတ်စကတ်စသည်ရောကကဘာသမိန်ဝင်ပြီးအောင်နိုင်ပေါင်း 2,000 3,000 လောက်သာပဲမရောကြီးတွေနဲ့ပါဝါတူဒန်းတူကြီးတို့ရဲမျိုးတွေနဲ့နမကြပြီလူသားတွေဖန်တီးလာတဲ့မရောဒီမြောက်မှာနေလာခဲ့တဲ့မရောဘုံကြီးတွေရောလူတွေရောလူကြီးလူငယ်အကုန်လုံးကို production ရေပန်တွေးကိုအရှိခံတာမတို့ရခိုင်သမိုင်းမှာအမတန်မှာအကောင်ထွန်းလင်းတောက်ပြောင်တဲ့လူအဖွဲ့စည်းတစ်ခုပေါ့ပန်တွေးမရောစားမင်းပင်တော့မဟုတ်မင်းပါကဖန်တီးနေကြတဲ့ဟာကိုပြိခါရတယ်။အဲဒါကြောင့်လန်တွင်းမြေကဘူမိနဲ့လန်မရီအမတန်မရီစီဥစားနဲ့ပြည်စုံပြီးအာရီရှင်ပရောင်တော့တဲ့လူသားတွေကိုဖန်တီးပြနေတဲ့မရီလို့ပြုရှင်ပါ။ဒွာယဝတီဆိုတာသေသေနုံနုံမဟုတ်ဘူးလူကောင်းလူကောင်းတွေကိုမူးချုပ်ပြတဲ့နေရာလို့ပြုရှင်ဒီလောက်ပါပဲ။ကျေးဇူးတင်ပါတယ်။